ဒီကျွန်တော်ပြောပြမယ့်အကြောင်းအရာလေးကတော့လူငယ်တွေအင်တာဗျူးဝင်တဲ့အခါမှာဘာလို့ဆောင်းရမလဲဘာလို့ရှောင်းရမလဲဆိုတဲ့အချက်တူကိုပြောပြပေးပါမယ်။ဒီနေ့အဖို့ကတော့ part 2ဖြစ်ပါတယ်။ရှောင်းရမယ့်အချက်တူကိုပြောပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ကတော့ဆော်လင်းဖြစ်ပါတယ်။ OURF Founder C ဖြစ်ပါတယ်။ဆက်တင်ပြီးတော့သင်ကန်းစာလေးကိုနောက်အောင်ကြည့်လိုက်ကြကြအောင်။ကောင်းပါပြီ။အလုပ်တွဲအင်တာဗျူးတဲ့အခါမှာဆောင်းရမယ့်အချက်လေးကိုကျွန်တော်မနေ့ကပြောခဲ့ပြီးပြီ။ဒီနေ့ရှောင်းရမယ့်အချက်လေးတွေကိုဆက်ပြီးတော့ပြောပြပေးပါမယ်။ ဘာမ وضوع တစ်ချက်အနေနဲ့ပါလဲဆိုတဲ့အခါကြတော့เนาะမိတိအကြောင်းအရာကိုညမိတိနီးနဲ့เนาะလိညာပါနဲ့เนาะ lni ညာပြီးတော့အမှတ်အမှတ်ယာတွေကိုဒါကိုရဲ့ CV form မှာ record တွေမှာထည့်ရေးတာတွေတားမျိုးတွေမလုပ်ပြပါစေနဲ့အဲ့ဒါအင်တာအရေးကြီးပါတယ်เนาะအထူးအားဖြင့်ပညာရေးနဲ့ပတ်သက်တာတွေเนาะပညာရေးနဲ့ပတ်သက်တာတွေကိုရဲ့ degree တွေဘွဲ့တွေเนาะ certificate တွေစသဖြင့်အတုလုပပြီးတော့ပဲဖြစ်ဖြစ်เนาะ ดาเหลាញญาပြီးဖြစ်ဖြစ်ดาတင်ဖို့မစဉ်းစားပါနဲ့เนาะအဲ့လိုမျိုးအတူတွေပါလေတုံးပြီလို့ดาလက်ခံပြီရယ်ดาတင်ပြီးမှာဆိုလို့ရှိရင်ကြယ်အဲ့ဒါထွက်တာပြီးတော့เนาะထွက်တာပြီးတော့ဘာလို့လဲဆိုတော့ဒီနေ့ခက်ကြီးမှာเนาะ risk အများများတယ်။ဘာဖြစ်လို့ risk များတယ်လဲဆိုတာ जाकर အဲ့ဒါအရင်ခက်တုံးအောင်လို့မဟုတ်ဘူးเนาะဟို cash me if you can ရုပ်ရှင်ကားတွေအရလို့မျိုးလောက်လែងနေတာမျိုးရုပ်ရှင်ကားတကားရှိရယ်ဒီနေ့ခက်အဲ့လိုလែងလို့မပြောင်း internet ကနေအကုန်ကြည်လိုက်တာမသိနိုင်เลยเนาะ interview မှာရှောင်းမဲချက်တွေတွေတူတရားချက်ကိုကျွန်တော်ဆက်ပြီးပြောပြပါမယ်အဲ့ဒါကအရင်အလုံရှင်နဲ့ပတ်သက်ပြီးတော့၎င်းအရင်တော့ကိုယ်နဲ့အလူအလုတ်တူတူတွဲလုပ်ခဲ့မှုတွေကိုယ်ရောကောင်နဲ့ပတ်သက်ပြီးတော့၎င်းဘောနော်အနှုတ်သဘောဆောင်တဲ့ negative side နဲ့ comment တွေเนาะ assumption တွေကိုအခုလက်ရှိ interview မှာမပြောတင်ပါဘူးအကယ်၍ကိုယ်ကအဲ့ဒီအလုံမှာတိတ်ပြီးအဆင်မပြေခဲ့ဘူးမုန်းတီးခဲ့မယ်ဆိုတာမျိုးမပြောတင်ပါဘူးဒါကိုရှောင်တင်ပါလေမဟုတ်လေဆိုတဲ့အခါကျတော့လက်ရှိ employer ကလည်းဒီလူဟာတတိကြလို့ရှိရင်ငါစီကတုတ်ခတ်သွားတယ်ဟိုဘက်မှာဒီလိုပဲငါမကောင်းကြောင်းညပြန့် ပြောပါလားဆိုရဲအတွေ့အကြုံဖြစ်သွားစေတဲ့ပါတယ်ဒါကြောင့်ရှောင်ရှားသင့်ပါတယ်အင်တာဗျူးဝင်စဉ်ကာလမှာရှောင်ရမယ့်အချက်တတရားအချက်နေနေရတော့အင်တာဗျူးပြင်နေစဉ်ကာလမှာဖုန်းပြောတာတွေเนาะမက်ဆေ့ချ်ပို့တာတွေမပြုလုပ်ပါနဲ့ဒါအရမ်းဒုတိုင်းတည်ကြပါပါဒါကြောင့်မလို့အင်တာဗျူးခန်းတဲ့ဝင်တဲ့အခါမှာမိမိရဲ့ဖုန်းကိုစိုင်းလိုက်လုပ်သွားမယ်အဲ့ဒါလေးတော့သတိထားသင့်ပါတယ် အဲ့တော့ရှောင်းရမဲ့အချက်ဒုဒ္တာအချက်အနည်းနဲ့ကျွန်တော်မှကျွန်တော်ကဘာလဲဆိုတော့ तू ကနေမှကို့ကိုအလုပ်ခန့်မယ်လို့မပြောသေးပဲနဲ့ကို့ကို job offer မပေးသေးပဲနဲ့เนาะကိုကနေမှဘယ်တော့အလုပ်ဆင်ရမှာလဲလို့เนาะ pay ရက်ကဘယ်တော့လဲလို့အဲတခါတည်းကတော့မီးတော့မည်တင်တာဖြစ်ရှိပါတယ်ဟိုဟာ duty chain ပေါ့เนาะဘယ် chain တွေအလုပ်ဆင်ရမှာလဲဒါမှမဟုတ်လည်းအဲ့ဒါလည်းမီးဖို့ရနေတော့စောသေးတယ်ဆိုတော့ဒါလေးတွေကိုတိတ်ပြီးတော့ဦးစားမပေးစေချင်သေးဘူးเนาะနောက်တခါရှိတတ်သေးတယ် ဘယ်တော့စီးစစ်မှာလဲပေါ့နော်အလုပ်ဆင်ရတော့မှာလားဟောဘယ်တော့ vacation ရမှာလဲ holiday day ကြဘယ်တော့လဲဆိုတာရှောင်ရှားတဲ့နေအဓိကပြောတဲ့တဲ့အကြောင်းအရာ focus လုပ်တဲ့နာကိုဒီအလုပ်မှာဘာတွေလုပ်ပြီးနိုင်မယ်ဆိုတဲ့အကြောင်းတော့ focus လုပ်တယ် ਨੇ တဲ့เนาะ interview ဝင်စဉ်ကာလမှာရှောင်အောင်အချက်တွေတွေကနောက်ဆုံးအချက်လေးကိုပြောပြပါတော့မယ်အဲ့ဒါကတော့ interview ပြီးသွားလို့ရှိရင်ကို interview ရခဲ့တဲ့သူ CEO email လေးပို့ပေးပါเนาะသူ့ကိုကျေးဇူးတင်ကြောင်းပြောပြပေးပါ ဆိုတော့အဲ့ဒါလေးလဲအရေးကြီးတဲ့အကြောင်းမလို့တတိမိမှာဆိုတော့ထပ်ပြီးတော့ပြောပါရဲ။အဲ့တော့အဲ့ဒါကကျွန်တော်တို့ဆောင်းရမယ့်ချက်တွေတော့လည်းနောက်ဆုံးချက်နေတော့လည်းပြောခဲ့ပြီးပါတော့เนาะ။ကောင်းပါပြီ။ဒါဆိုလို့ရှိရင်အင်တာဗျူးပြီးရတဲ့အခါမှာသူစီကို email လေးပြန်ပို့ပေးပါ၊ကျေးဇူးတင်ကြောင်းပြောပေးပါ။ဒါဆိုလို့ရှိရင်ကျွန်တော်နေနဲ့အင်တာဗျူးပြေနေစဉ်ကာလအတွင်းမှာဆောင်းရမယ့်ချက်ပြီးအားလုံးကိုပြောပြလို့ပြီးသွားပါပြီ။နောက်ထောင်ပြန်ရတော့ကျေးဇူးများကြီးရှိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ why is you လဲဒါရောက်လန်းလာခဲ့ဖို့အတွက်ဖိတ်ခေါ်ပါရဲ MICD ပတ်မှာပါသင်တန်းတွေတော့ရောက်ဆောင်ဆန်းကျင်နေဆိုလို့ရှိရင်လေဖော်ပြပါဖုန်းနံပါတ်ဒီ email တွေ Facebook တွေမှာဆန်းဆန်းလို့ရပါတယ်ကျေးဇူးတင်ပါ